Mingla ba, Myanmar Data Science ma chu su ba de. Chanaw tin set ni de data analysis series ma SQL su de database yan ni data ri ko swet thauk yu ya ma a thong pyu de query language a chang ko le la ni ya phit par de. Di ni ma raw ai query language ne patat de database table ji ko blu myu kai twe a thong pyu ya me su de a chang ko tin set ma phit par de. Pi ka de tin gan la raw ga chanaw ru MySQL su de server ko a thong pyu pi raw database တခု တိစောက် ခဲ့ ပါ တယ် ဒီ နေ့ သင်္ကန်းစာ ဟာ အဲ့ဒီ သင်္ကန်းစာ ရဲ့ အဆက် ဖြစ် တဲ့ အတွက် ပြီး ခဲ့ တဲ့ သင်္ကန်းစာ ကို မကြည့်ရှု ပဲ တယ် ဒီ သင်္ကန်းစာ ကို နားလေ သဘော ပေါက် မှာ မဟုတ် ဘူး လို့ တင်ကြို အသိ ပေး လို့ ပါ တယ် ဒီ နေ့ သင်္ကန်းစာ ရဲ့ အဓိက ယူရဲ့ ချက် ကတော့ database ထဲ မှာ tables လို့ ခေါ် တဲ့ rows တွေ columns တွေ နဲ့ data တွေ ကို ဘယ်လို ပုံစံ မျိုး နဲ့ သိမ်းဆဲ လဲ ဆို တဲ့ tables တွေ တိစောက် ဖို့ လိုအပ် တဲ့ technical skill တွေ ကို လက် တွေ သင်္ကန်းစာ တွေ နဲ့ လေ့လာ တင်ပြ မှာ ဖြစ် ပါ တယ် ဒီလိုမျိုး database ထဲမှာရှိတဲ့ tables တွေကို ကိုင်တွယ် ဆောင်ရွက်ခြင်းကို table operations လို့ ခေါ်ပါတယ် ဒါကြောင့်ဒီနေ့ ကျွန်တော်တို့ တင်ဆက်မဲ့ သင်္ကန်းစာ ထဲမှာ အဲ့ဒီ tables တွေ operations တွေ ဖြစ်တဲ့ tables ထဲမှာ columns တွေ ဘယ်လို ထည့်မလဲ ဘယ်လို ထုတ်မလဲ columns တွေကို ဘယ်လို ပုံစံမျိုး နဲ့ ပြောင်းလဲမလဲ ဆိုတဲ့ နည်းစနစ်တွေကို လေ့လာမှာ ဖြစ်ပါတယ် ကျွန်တော်တို့ တင်ဆက်နေတဲ့ ဒီ သင်္ကန်းစာ နဲ့ ပတ်သက်ပြီး အထူးသတိ ပေးခြင်းနဲ့ အချက်တစ်ချက် ရှိပါတယ် အဲ့ဒါက ဘာလဲ ဆိုတော့ အခုချိန် ကနေ စပြီးတော့ ကျွန်တော်တို့ နောက် လေ့လာမယ့် သင်္ကန်းစာ တွေ အားလုံးမှာ let တွေ query ရေးသားတဲ့ လေ့ကျင့်မှုတွေ အမြောက်များ ပါဝင်လာမှာ ဖြစ်ပါတယ် ဒါကြောင့် ဘဟုတုတ အနေနဲ့ တင်ပြတဲ့ အဆင့်ထက် ကိုယ်တိုင်ကိုကြား let တွေ အသုံးပြုနိုင်ဖို့ ရည်ရွယ်ပြီး တင်ပြရတာ ဖြစ်တဲ့ အတွက် technical skills တွေ အမြောက်များ ပါဝင်မှာ ဖြစ်ပါတယ် database နဲ့ ပတ်သက်ပြီးတော့ query ရေးသားမှုတွေကို အလွန်အကျွံ တင်ပြမှာ မဟုတ်ဘဲ data analysis လုပ်မဲ့သူတွေ တိတိထိုက်တဲ့ query ရေးသားမှုတွေကို သဘောပေါက်တဲ့ အထိ လေ့ကျင့် တင်ပြပေးမှာ ဖြစ်ပါတယ် database ဆိုတာ tables တွေ ਨੇ တိစောက်ထားတဲ့ data တူထောင်တဲ့ အရာတစ်ခု ဖြစ်ပါတယ် အဲ့ဒီလိုမျိုး ကျွန်တော်တို့ရဲ့ database ထဲမှာ table တစ်ခု တိစောက်တော့မယ် ဆိုရင် အခုဖော်ပြထားတဲ့ syntax လို့ခေါ်တဲ့ ရေးသားမှု ပုံစံမျိုးကို ကျွန်တော်တို့ အသုံးပြုရမှာ ဖြစ်ပါတယ် ဒီ syntax ကို ကျွန်တော်တို့ ခွဲခြားလိုက်မယ် ဆိုရင် အပိုင်းအဖြစ် 4 ခု တွေ့ရမှာ ဖြစ်ပါတယ် ပထမ တစ်ပိုင်းက sql command ဖြစ်တဲ့ create table ဆိုတဲ့ command ဖြစ်ပါတယ် ဒါ အပိုင်း 1 ပါ ဒုတိယ အချက်က table တခု တိစောက်တာ ဖြစ်တဲ့ အတွက် ကျွန်တော်တို့ တိစောက်မဲ့ table ရဲ့ အမည်ကို ပေးရမှာ ဖြစ်ပါတယ် တတိယ အပိုင်းက ကျွန်တော်တို့ table မှာ ပါဝင်တဲ့ columns ရဲ့ အမည်နဲ့ columns တခုချင်းက ဘယ်လို data မျိုးစားကို တိုးလောင်မှာ ဖြစ်တယ် ဆိုတဲ့ အချက်ကို ထည့်သွင်း ပေးရမှာ ဖြစ်ပါတယ် ဒါဟာ တတိယ ပါဝင်မဲ့ အပိုင်း ဖြစ်ပါတယ် နောက်ဆုံးမှာတော့ constraint ကို ခေါ်တဲ့ လိုက်နာရမယ့် စီမံစည်းကမ်းတွေကို ကျွန်တော်တို့ ရေးသားပေးရမှာ ဖြစ်ပါတယ် ဆိုလိုချင်တာက primary key လို့ ခေါ်တဲ့ ထပ်လို့မရတဲ့ key အဖြစ်ဘယ်လို column မျိုးကို ကျွန်တော်တို့ အသုံးပြုမှာလဲ ဆိုပြီးတော့ ကို primary key အဖြစ် သတ်မှတ်လို့တဲ့ column name ကို ထည့်ပေးရမှာ ဖြစ်ပါတယ် primary key ဆိုတာဘာလဲ foreign key ဆိုတာဘာလဲ ဆိုတဲ့ အကြောင်းအရာကို ကျွန်တော်တို့ introduction to RDBMS ဆိုတဲ့ သင်္ကန်းစာမှာ နားလည်သဘောပေါက်တဲ့ အထိ ရှင်းလင်းတင်ပြပြီး ဖြစ်တဲ့ အတွက် ကျွန်တော် အကျယ်ချဲ့ပြီး ပြောမှာ မဟုတ်ပါဘူး ဒါကြောင့် အဲ့ဒီ သင်္ကန်းစာတွေကို ကျင့်ရထားဖို့ လိုအပ် ပါတယ် ဆိုလိုချင်တာ ကျွန်တော်တို့ တင်ပြထားခဲ့တဲ့ သင်္ကန်းစာတွေ အားလုံးကို တိတိကျကျကျင့်ရပါမှာ အခု ရှင်းဆက်ပြီး လေ့လာမယ့် သင်္ကန်းစာတွေကို နားလည်သဘောပေါက်မှာ ဖြစ်တဲ့ အတွက် အရင် သင်္ကန်းစာတွေကို မကြည့်ရှုရသေးဘူး ဆိုရင် အချိန် ပေးပြီးတော့ သေချာနားလည်တဲ့ အထိ ကြည့်ရှုဖို့ အတွက် အထူး သတိ ပေး တိုက်တွန်းလိုပါတယ် အဲ့ဒီလိုမဟုတ်ရင် ကျွန်တော် ရှင်းဆက် တင်ပြမယ့် အကြောင်းအရာတွေကို နားလည်သဘောပေါက်တဲ့ နေရာမှာ အလွန်ပဲ အခက်အခဲ တွေ့ရမှာ ဖြစ်ပါတယ် create table ဆိုပြီးတော့ employee ဆိုတဲ့ အမည်ရှိတဲ့ tables တစ်ခုကို တိစောက်တဲ့ SQL command ကိုကျွန်တော် ရေးပြထားပါတယ် အဲ့ဒီမှာ ကျွန်တော်တို့ syntax ရဲ့ 4 ဘိုင်း ဖြစ်တဲ့ ပထမအဦးဆုံး တစ်ပိုင်းက SQL command ဖြစ်တဲ့ create tables command ကို သုံးထားပါတယ် ဒုတိယ တစ်ပိုင်းက ကျွန်တော်ရဲ့ ပေးခြင်းတဲ့ tables ရဲ့ အမည် ဖြစ်ပါတယ် တတိယ အပိုင်း အနေနဲ့ ကျွန်တော်တို့ columns data တွေကို ကျွန်တော်တို့ define လုပ်ထားပါတယ် id ဆိုတာကို ကျွန်တော် small int and sign အဖြစ် ကြီးညာထားပါတယ် and sign ပါလဲ ဆိုတာ ပြီးခဲ့တဲ့ သင်္ကန်းစာမှာ ကျွန်တော် ရှင်းပြပြီး ဖြစ်ပါတယ် လားရူရဲ့ ကျွန်တော် name ဆိုပြီး voucher အမျိုးအစား ပေးထားပါတယ် gender မှာ ကျွန်တော် enum လို့ ပေးထားပါတယ် ဒီ enum ဆိုတဲ့ အကြောင်းကို အနည်းငယ် တင်ပြလိုပါတယ် enum ဆိုတာကတော့ အထူး data type ဖြစ်ပါတယ် သူက ဘယ်လို နေရာ မျိုး တွေ မှာ အသုံး ဝင် လဲ ဆိုတော့ category data တွေ ဖြစ်တဲ့ အစု အဖွဲ့ ခွဲပြီး တင်ပြတဲ့ data တွေကို ကျွန်တော်တို့ သိမ်းဆဲ ရအောင် ဆိုရင် enum data type ကို အသုံးပြုရတာ အတော်လေး အဆင်ပြေပါတယ် အခု ကျွန်တော် gender ဆိုတာက ကြားလားမလား လို့ ခွဲကြတဲ့ data အမျိုးအစား ဖြစ်ပါတယ် ဒါကြောင့် gender မှာ ပါနိုင်တဲ့ value က male လဲ female လဲ ဆိုပြီး နှစ်ခု ပဲ ရှိတာပါ အဲ့လို male လဲ female လဲ နှစ်ခု ပဲ category ခွဲလို့ရတဲ့ data မျိုး ဆိုရင် ကျွန်တော်တို့ enum ဆိုပြီးတော့ ကို ထည့်ခြင်းနဲ့ tambu m နဲ့ f ကို ကျွန်တော် ဒီလိုမျိုး define လုပ်လို့ရပါတယ်
Now field to go path date. Path date for a mini pit at which data type to date blue at Tomare. Take time so we are chain over to table. Mama, how not to go address ma general vacha so we 64 a t thing we are. Lisa, data type amuse out, general beat our eh. So the general d employees to red table ma general in a column up here ID, name, gender, path date, address will be nagu bound. Now, so more constraint in it, you know, primary key, pk underscore employee, so we do not name p like pare, p, every primary key, you know, tamamaga, id pare, solujanaga, id tesure, employee, employee to u, kudapuma pare, id nesuin, the char employee to u, kudapuma pare, d tables demo, id column go, primary key, pitching a lighted to id tesu, you naku, tapio, shima, mahoba, shirule, mayao. The primary key is the body of the body. The table to the syntax is the TV. The install of the MySQL client is the table. The tables is the table. The desktop is MySQL 5.6 command line client. The shortcut is the shortcut. The shortcut is the RAM. The installation is the password. MySQL prompt to call our baby. General machine database to go teaching, show database command, don't be a job, then be a big barre. A good general database to create low bame. Database go general ABC underscore company so we will be by. General database create low bit of a teaching, show database that PNG ABC company so raw. Need to be a barre. Database to cool, don't be mess with use to recommend to our barre. Use ABC underscore company lo yai database chain so we are database ABC company pshitwabi so re checko MySQL ga bian bio table to create lo me so create lo de table ABC company so database tema ve shi ni ma create table command go atong pyu bi tables to create lo ji ba syntax tree go yin ni ao create tables will be who create logic tables name will general be by every now general being who create low me column name to id will be by id the small inch general small int so we data type genia being general id demo no luck scenario tema hold it general and sign pidelo ตัดมามาဖြစ်ပါတယ်အကယ်လို့ကျွန်တော်တို့တင်ဆက်မယ်ဒေတာတွေဟာအနုတ္တမှုတွေပါဝင်မယ်ဆိုရင်တော့ and sign လို့မရေးပဲ sign လို့ပြောရမှာဖြစ်ပါတယ်ဒါမှသာအနုတ္တမှုတွေကိုတင်ဆက်လို့ရမှာဖြစ်ပါတယ်အခုဒုတိယကောလမ်အနေနဲ့ကျွန်တော် name လို့အမည်ပေးပါမယ် 20 ပြီးရင်ပါဝင်မဲ့တန်ဖိုး AM ရဲ့ F ကဲဆိုပြီးတော့ကျွန်တော်နှစ်ခုထည့်ပေးပါမယ်နောက်ဒေတာတိုက်အမျိုးအစားကတော့ဘာဒိတ်ဖြစ်ပါတယ်သူကတော့ဒိတ်အမျိုးအစားဒေတာဖြစ်တဲ့အတွက်ကျွန်တော်ဒိတ်လို့ပဲရေးပါမယ်နောက်ဆုံးဒေတာတိုက်ကအက်ဒရက်ဆိုပဲဗာချာအမျိုးအစားပဲဖြစ်ပါတယ်ဒီဒေတာတိုက်ကိုတက်လို့ပေးခြင်းလည်းရပါတယ်ဒါပေမဲ့တက်ကစိုက်ဒီအများကြီးအသုံးပြုဖို့လိုအပ်တဲ့အချိန
ကျွန်တော်တို့ pk employee ဆိုပြီးတော့ primary key တခု တိစောက်ပါမယ် drd primary key ဖြစ်တဲ့အတွက် အဲ့ဒီ key ဒီ id ကိုကျွန်တော်တို့အသုံးပြုမှာဖြစ်ပါတယ် အားလုံးပြီးသွားပြီဆိုရင်တော့ ကျွန်တော်ဒီအရှိမှာ ဖွင့်ထားတဲ့ green ကိုပြန်ပိတ်ပေးရမှာဖြစ်ပါတယ် ပြီးရင်ကျွန်တော် semicolon နှိပ်ရမှာဖြစ်ပါတယ် query တခုပြီးတာနဲ့ ကျွန်တော်တို့ semicolon နဲ့အဆုံးသတ်ရမှာဖြစ်ပါတယ် ဒီ semicolon ကိုမေ့လို့မရပါဘူး မဟုတ်ရင် query မှာ error ရှိတယ်လို့ပြောမှာဖြစ်ပါတယ် အခုဒီ query ကိုကျွန်တော် run ပါမယ် query okay ဆိုတော့ message ကိုကျွန်တော်တို့ရရှိပါတယ် zero row affected row တခုမှ affect ဖြစ်မသွားဘူးလို့ဆိုပါတယ် ကျွန်တော်တို့ row တွေ create လုပ်တာမဟုတ်တဲ့အတွက် query okay ဆိုရင် ဒီ tables ကိုတိစောက်ပြီးသားဖြစ်သွားပြီလို့ ယူဆလို့ရပါတယ် ဆက်လက်ပြီးသင်ခန်းစာကိုလေ့လာပါမယ် ဒီလိုဆိုရင် table တခုဘယ်လိုတိစောက်ရမလဲဆိုတာကိုကောင်းစွာသဘောပေါက်လောက်ပြီလို့ယူဆပါတယ် table ပေါ်မှာဆောင်ရွက်လို့ရတဲ့ operation တချို့ကိုကျွန်တော်တို့ကြည့်ပါမယ်
database တစ်ခုမှာပါဝင်တဲ့ tables တွေကိုကျွန်တော်တို့ list လုပ်ပြီးတော့ဘယ် table စီပါဝင်လဲသိချင်တယ်ဆိုရင်ကျွန်တော်တို့ show tables ဆိုတဲ့ comments ကိုအသုံးပြုလို့ရပါတယ် tables တစ်ခုရဲ့ description လို့ခေါ်တဲ့အချက်အလက်ပိုင်းဆိုင်ရာအချက်တွေကိုကျွန်တော်တို့သိချင် describe ဆိုပြီးတော့ tables နာမည်ကိုအသုံးပြုလို့ရလို့အတူတူအားဖြင့် DAS ဆိုပြီးတော့ tables အမည်ကိုထည့်သွင်းပေးခြင်းအားဖြင့်အဲ့ဒီ tables ရဲ့ description ကိုဖော်ပြပြီးဖြစ်ပါတယ် tables တစ်ခုကိုကျွန်တော်တို့အမည်ပြောင်းလဲမယ်ဆိုရင်တော့rename table ဆိုတဲ့ command ကိုအသုံးပြုရမှာဖြစ်ပါတယ်။ပြီးရင် tables name ဖြစ်တဲ့ကိုယ့်ရဲ့ tables အမည်ကိုထည့်ပေးရမှာဖြစ်ပါတယ်။အဲဒီနောက်မှာတော့ to ဆိုတဲ့ command သုံးပြီးတော့ကိုယ်နာမည်အစ်စ်ပေးလို့တဲ့ table နာမည်အစ်စ်ကိုထည့်သွင်းပေးရမှာဖြစ်ပါတယ်။ tables တစ်ခုကိုကျွန်တော်တို့ဖြတ်မယ်ဆိုရင် drop table ဆိုပြီးတော့ကို drop လုပ်ခြင်းနဲ့ table ရဲ့ဖြတ်သိမ်းခြင်းနဲ့ table ရဲ့အမည်ကိုပေးရမှာဖြစ်ပါတယ်။ဒါဟာ tables တစ်ခုအပေါ်မှာကျွန်တော်တို့ဆောင်ရွက်လို့ရတဲ့ operation တွေဖြစ်ပြီးအဲဒီ operation တွေကိုဆောင်ရွက်ရမှာအသုံးပြုရမယ်SQL statement ဖြစ်ပါတယ် statement ကိုကျွန်တော်အဝါရောင်နဲ့ရေးသားပြီးတော့ tables အမည်တွေကိုကျွန်တော်အစင်းရောင်နဲ့ရေးသားပါတယ်ဒါမှသာလေဘယ်ဟာ statement နဲ့ဘယ်ဟာ tables တဲဆိုပြီးတော့ပုံမူပြီးရှင်းရှင်းလင်းလင်းမြင်သာစေတဲ့အတွက်ဖြစ်ပါတယ်အခုကျွန်တော်တို့လေ့လာတဲ့ table operations တွေကိုအခုနောက်ပြီးဆောက်ခဲ့တဲ့ employees table မှာလက်တွေ့လေ့ကျင့်ကြည့်အောင်ဘယ်လို tables တွေရှိလဲဆိုတာကိုသိဖို့အတွက်ကျွန်တော်တို့ show tables ဆိုတဲ့ comments ကိုအသုံးပြုလို့ရပါတယ်ကျွန်တော် show tables comment ကိုအသုံးပြုလိုက်ရင် one row insert ဆိုပြီးတော့ tables တစ်ခုပဲရှိရတဲ့အတွက် employee ဆိုတဲ့ tables ကို return ပြန်ပေးမှာဖြစ်ပါတယ် tables in abc company ဒီ abc company ဆိုတဲ့ကျွန်တော်တို့တိဆောက်ထားတဲ့ database ထဲမှာ employee ဆိုတဲ့ tables တစ်ခုသာရှိသေးတဲ့အတွက် employees ကိုပဲကျွန်တော်တို့ရရှိတာဖြစ်ပါတယ်ကျွန်တော်တို့ employees ကဘယ်လို table မျိုးလဲဆိုပြီးတော့ employees ထဲမှာပါဝင်တဲ့ columns တွေ data types တွေကိုသိချင်ရင်ကျွန်တော်တို့ describe employee ဆိုပြီးတော့ရိုက်ပေးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ employee tables ရဲ့ columns တွေကို fill လို့လည်းခေါ်ပါတယ်အဲ့ဒီ columns information တွေကိုပြမှာဖြစ်တယ်လို့အဲ့ဒီ columns တစ်ခုချင်းစီဘယ်လို data type ဖြစ်လဲဆိုတာကိုပါပေါ်ပြမှာဖြစ်ပါတယ်အဲ့ဒီထဲမှာမှာ bare fields တွေကနားလို့ခေါ်တဲ့ data မထည့်ရင်လည်းအဆင်ပြေတဲ့ keys တွေလားဒါမှမဟုတ်ရင် bare keys ကတော့ဖြင့် primary keys လဲအစရှိရဲ့ constraint သတ်မှတ်ချက်တွေကိုပါ describe ဆိုပြီးတော့ table name ပေးပြီးကျွန်တော်တို့ထုတ်ကြည့်လို့ရပါတယ် DAS လို့ကျွန်တော်တို့သုံးရင်လည်းရပါတယ် tables တစ်ခုကိုအမည်အစ်စ်ပေးခြင်းကျွန်တော်တို့ rename table ဆိုတဲ့ command ကိုအသုံးပြုရပါတယ်ဆိုကြပါဘူးကျွန်တော်တို့ employees ဆိုတဲ့ tables ကိုကျွန်တော်တို့အနေနဲ့ employee လို့ပဲအမည်ပေးမယ်ဆိုရင် rename tables ကျွန်တော်တို့ရဲ့မူလ table အမည်နဲ့တူဆိုပြီးတော့ကိုထည့်ပေးလို့တဲ့အမည်အစ်စ်ကိုထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် query okay ဆိုပြီးကျွန်တော်မြင်ပါပြီကျွန်တော်တို့မှာရှိတဲ့ tables ကိုကျွန်တော် show tables နဲ့ရိုက်ထုတ်ကြည့်မယ်ဆိုရင်ပထမ employee ဆိုပြီး aspire ကနေ s မှာပါတဲ့ employee တွေပဲဖြစ်သွားတာကိုသတိထားမိမှာပါ tables တစ်ခုကိုဖြတ်ချင်ရင်တော့ကျွန်တော်တို့ drop table ဆိုပြီးတော့အဲ့ဒီနောက်မှာကျွန်တော်တို့ drop လုပ်ချင်တဲ့ table ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီ command ကို run မယ်ဆိုရင်ကျွန်တော်တို့ tables က drop လုပ်ပြီးသားဖြစ်သွားမှာပါကျွန်တော်ဒီ table ကိုဆက်လက်အသုံးပြုမှာဖြစ်တဲ့အတွက်ဒီ table ကိုကျွန်တော် delete မလုပ်ပါဘူးသင်ခန်းစာကိုဆက်လက်လေ့လာပါမယ်တချို့အခြေအနေမျိုးတွေမှာကျွန်တော်တို့ tables တစ်ခု create လုပ်ပြီးသွားရင်လည်းအဲ့ဒီ tables ထဲမှာတခြား column အသစ်တွေထည့်သွင်းရတာမျိုးရှိတတ်ပါတယ်။အဲ့ဒီလိုမျိုးကိုယ်မှာရှိပြီးသား tables တွေကို column အသစ်တွေထပ်ပြီးတော့ add လုပ်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ alter tables command ကိုအသုံးပြုရတာဖြစ်ပါတယ်။ဒီလိုအသုံးပြုတဲ့နေရာမှာ alter tables ဆိုပြီးတော့ကိုယ့်ရဲ့ column အသစ်ထည့်သွင်းလိုတဲ့ tables အမည်ကိုပေးရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ add ဆိုတဲ့ command သုံးပြီးကိုယ်ထည့်သွင်းမဲ့ column ရဲ့အမည်နဲ့ data type ကိုပေးရမှာဖြစ်ပါတယ်။ဒါဟာရှိပြီးသား tables တစ်ခုမှာ columns အသစ်ထပ်တိုးတဲ့နေရာမှာအသုံးပြုတဲ့ query ဖြစ်ပါတယ်။တချို့အခြေအနေမျိုးတွေမှာလည်းကျွန်တော်တို့ columns တွေတော့ထည့်ပြီးသွားပြီ။ဒါပေမဲ့အဲ့ဒီ columns names တွေကိုကျွန်တော်တို့ပြင်ညင်နဲ့အမည်ပြောင်းညင်နဲ့ဆိုတဲ့အခြေအနေမျိုးတွေနဲ့လည်းတွေ့ကြုံရတတ်ပါတယ်။ဒီလိုအခြေအနေမျိုးနဲ့ဆိုရင်ကျွန်တော်တို့ကိုယ်အမည်ပြောင်းလို့တဲ့ columns ရဲ့ table အမည်နဲ့ကိုယ်အမည်ပြောင်းလို့တဲ့ columns ရဲ့နာမည်ကို change ဆိုပြီးတော့ columns name ပြီးရင်အသစ်နာမည်ကိုပေးခြင်းတဲ့နာမည်အသစ်အဲ့ဒီနောက်မှာ data type ဆိုပြီးတော့ဘလို data types column လဲဆိုတာကိုပါထပ်မံ define လုပ်ပေးရမှာဖြစ်ပါတယ်ဒါဟာရှိပြီးသား tables တဲမှာရှိပြီးသား columns တစ်ခုရဲ့အမည်ကိုကျွန်တော်တို့ပြောင်းလဲရင်အသုံးပြုရတဲ့ comment ဖြစ်ပါတယ်တချို့ database တွေမှာ change အစား rename column ဆိုပြီးတော့တူနဲ့သုံးတာလည်းရှိတတ်ပါတယ်ကျွန်တော်တို့က MySQL database ကိုအသုံးပြုတာဖြစ်တဲ့အတွက် MySQL နဲ့နှီးနွယ်တဲ့ SQL ရေးသားပုံကိုပဲအသေးစိတ်အင်ပြသွားမှာဖြစ်ပါတယ်ဒါ့ပေမဲ့ database တစ်ခုနဲ့တစ်ခုကြားမှာ SQL ကွာခြားမှုပါသိအများကြီးတော့မဟုတ်ပါဘူး
တက်ကျွမ်းပြီးသားသူတယောက်အတွက်အလွယ်တကူဆက်လက်လေ့လာနိုင်တဲ့အတွက် database တစ်ခုနဲ့တစ်ခုကြားမှာကွာခြားတဲ့ SQL syntax တွေကိုကျွန်တော်တို့တင်ပြမှာမဟုတ်ပါဘူးနောက်ထပ်အသုံးဝင်တဲ့ table operation တစ်ခုကတော့ကျွန်တော်တို့ data type တွေပြောင်းလဲတာပါဒါမျိုးဟာတွေ့ကြုံရတတ်ပါတယ်ဆိုလိုချင်တာကကျွန်တော်တို့က data ကိုပထမတော့ integer ဆိုကြပါစို့ကိုးလုံးလို့ပေးလိုက်ပါတယ်အဲ့ဒီနောက်မှာတော့ကျွန်တော်တို့ဟာ integer ကိုးလုံးနဲ့တော့မလောက်ဘူးဆက်ပြီးတော့ data တွေကိုတိုးဖို့လိုအပ်လာပြီဆိုရင် modify column ဆိုတဲ့ command ကို alter table နဲ့တွက်ဖက်ပြီးတော့အသုံးပြုလို့ရပါတယ် alter table data type ပြောင်းလဲလို့ရတဲ့ tables အမည်ပြီးရင် modify column ဆိုတဲ့ command နဲ့ကို data type ပြောင်းလဲလို့ရတဲ့ column အမည်ရဲ့ data type ကိုပေးရမှာဖြစ်ပါတယ်ဒီ data type ကကျွန်တော်တို့ထက်တိုးထက်ချက်လုပ်လို့ရတဲ့ data type ဖြစ်ပါတယ်ဆိုလိုချင်တာက integer ကိုဆိုပြီးတော့ကိုနေရာကြီးညာထားတာမလောက်လို့ကျွန်တော်တို့ set ဆိုပြီးတော့ချိန်မယ်ဆိုရင်ကျွန်တော်တို့ int 11ဆိုပြီးတော့ထည့်ပေးရမှာဖြစ်ပါတယ်အချို့အခြေအနေတွေမှာကိုယ်မှာရှိပြီးသား table state ကနေ column တွေကိုကျွန်တော်တို့ delete လုပ်ချင်တဲ့အခြေအနေမျိုးတွေလည်းဖြစ်တတ်ပါတယ်ဒီလိုအခြေအနေမျိုးမှာဆိုရင် drop column ဆိုတဲ့ command ကိုအသုံးပြုရမှာပါအဲ့ဒီနောက်မှာတော့ column အမည်ကိုပေးရမှာဖြစ်ပါတယ်ကျွန်တော်တို့တစ်ချက်လောက်လက်တွေ့လေ့ကျင့်ကြည့်ပါမယ်ပထမဆုံးကျွန်တော်တို့ employees table မှာ column အဖြစ်၅ခုရှိပါတယ်အခုကျွန်တော်နောက်ထပ် columns အစ်စ်တစ်ခုတိုးမယ်ဆိုကြပါဘူးဒါမျိုးဆိုရင်ကျွန်တော် alter table ဆိုတဲ့ command ကိုအသုံးပြုရမှာဖြစ်ပါတယ်ကျွန်တော်တို့ table ဟာ employee table ဖြစ်ပါတယ်ပြီးရင် add ဆိုတဲ့ command အသုံးပြုပြီးတော့ဆိုကြပါဘူးကျွန်တော် salary ဆိုတဲ့ column ကိုထည့်ပါမယ် integer ကျွန်တော်6လို့ပေးပါမယ်ဒီ query ကို run မယ်ဆိုရင်ကျွန်တော်တို့ရဲ့ employee table ထဲမှာ salary ဆိုပြီးတော့ columns အစ်စ်တစ်ခုထည့်ပြီးတာကိုတွေ့ရမှာဖြစ်ပါတယ်ဒီကြောင်ကျွန်တော် describe ခေါ်ကြည့်ပါမယ်salary ဆိုပြီးတော့ integer 6ရှိတဲ့ column အစ်စ်တစ်ခုကို create လုပ်ပေးတာဖြစ်ပါတယ်အခုဆိုကြပါစို့ကျွန်တော်တို့ tables ထဲမှာရှိတဲ့ columns ကိုအမည်ပြောင်းမယ်ဆိုလိုချင်တာကကျွန်တော် birth date ဆိုတဲ့အမည်ကိုကျွန်တော်မကြိုက်ဘူးကျွန်တော် dob လို့ပြောင်းမယ်ဆိုရင် alter table command ကိုပဲကျွန်တော်တို့အသုံးပြုပြီးတော့အဲ့ဒီနောက်မှာ change ဆိုတဲ့ command ကိုအသုံးပြုရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့အပြောင်းလဲလုပ်ချင်တဲ့columns ဟာ birth ဖြစ်တဲ့အတွက် birth ကိုရိုက်ပြီးကျွန်တော်ပြောင်းလဲချင်တာ dob ဖြစ်တဲ့အတွက် dob လို့ရိုက်ရမှာဖြစ်ပါတယ်။ပြီးရင်ဒီ columns ဟာ date အမျိုးအစားဖြစ်တဲ့အတွက်သူ့ရဲ့ data type date ကိုပါကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်။အခုဒီ query ကိုကျွန်တော် run ပါမယ်။ပြီးရင်ကျွန်တော်တို့ table ကို describe လုပ်ကြည့်ပါမယ်။အခု birth အစား dob လို့ column အမည်ပြောင်းသွားတာသတိထားမိပါပါ။ဟုတ်ဆက်ပြီးတော့ကျွန်တော်တို့ columns ထဲမှာဆိုကြပါဆို integer 6ဆိုတာမလောက်ဘူးဆိုလိုချင်တာကကျွန်တော်တို့ဝန်ထမ်းတွေဟာ integer 6လုံးထက်ပိုတဲ့အလားအလာတွေကိုရရှိလာပြီဆိုရင်ကျွန်တော်တို့ဒီ columns ကို alter လုပ်ဖို့လိုအပ်လာပါပြီအဲ့ဒီလိုလုပ်ဖို့အတွက် alter table table name modify column ဆိုပြီးတော့ကျွန်တော် modify လုပ်ချင်တာ salary ဖြစ်ပါတယ်ကျွန်တော် modify လုပ်မဲ့ data type က integer ဖြစ်ပါတယ်ကျွန်တော် 11 အထိ modify လုပ်ပါမယ်ဒီလိုဆိုရင်ကျွန်တော်တို့ရဲ့ tables မှာ salary ဟာ integer 6ကနေ integer 11 ထိကျွန်တော်တို့ upsize လုပ်လိုက်တာဖြစ်ပါတယ် size ကိုတိုးလိုက်တာဖြစ်ပါတယ်အခုကျွန်တော်တို့ tables ထဲကနေ column တစ်ခုကိုဖြတ်မယ်ဆိုရင်ကျွန်တော်တို့ drop column ဆိုပြီးတော့ကိုပြဖြတ်လို့ရဲ column ကိုပေးရမှာဖြစ်ပါတယ်ဆိုကြပါစို့ကျွန်တော် salary ဆိုတဲ့ column ကို drop လုပ်လိုက်ရင်ကျွန်တော်တို့ table ကို DAS11 employee လို့ပြန်ခေါ်ကြည့်မယ်ဆိုရင် tables ထဲမှာ salary ဆိုတဲ့ column ပါဝင်မှာမဟုတ်တော့ပါဘူးဒါဟာ SQL ဆိုတဲ့ structured query language အသုံးပြုပြီးတော့ tables တစ်ခုကိုကျွန်တော်တို့ column တွေအစ်စ်တိုးတာရှိပြီးသား column တွေကိုအမည်ပြောင်းတာ data types တွေတိုးချဲ့တာ columns တွေပြဖြတ်တာအဲ့ဒီအစရှိတဲ့ tables နဲ့ပတ်သက်တဲ့ operation တွေကိုဆောင်ရွက်ခြင်းဖြစ်ပါတယ်ဒီလိုဆိုရင် tables operation တွေကိုနားလည်မယ်လို့ယူဆပါတယ်ကျွန်တော်ဒီနေ့သင်ခန်းစာကိုအနှစ်ချုပ်ပါမယ်ကျွန်တော်တို့ SQL comments တော်တော်များများကိုလေ့လာခဲ့ပါတယ်အထူးသဖြင့် table နဲ့ပတ်သက်တဲ့ SQL command တွေကိုရွေးချယ်ပြီးတင်ပြခဲ့တာဖြစ်ပါတယ် tables တွေဘယ်လို create လုပ်ရမလဲဘယ်လိုအမည်ပြောင်းရမလဲဘယ်လို remove လုပ်ရမလဲဆိုတဲ့ query တွေရေးသားခဲ့ပြီးတော့ tables တစ်ခုထဲမှာပါဝင်တဲ့ columns တွေဘယ်လိုတိုးမလဲထုတ်မလဲအမည်ပြောင်းမလဲ data types တွေဘယ်လိုပြောင်းမလဲဆိုတာအစကျွန်တော်တို့လေ့လာခဲ့ပါတယ်ဒီသင်ခန်းစာမှာသင်ယူစရာ SQL command တွေအများအများပါရှိတဲ့အတွက်ကျင့်ရအောင်လေ့လာဖို့အကြံပြုလိုပါတယ်ဒါနဲ့သင်ခန်းစာတွေမှာဒီထက်ပိုပြီးရှုပ်ထွေးတဲ့ query တွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အားလုံးရှင်းလင်းချမ်းမြေကြပါစေ